အကယ်ဒမီပွဲဥတော့ကျွန်တော်တက်ရောက်အားပေးဖြစ်မှာပါကျွန်တော်တနှစ်မှအခုချိန်ထိမပြတ်သေးဘူးကျွန်တော်အမြဲတမ်းပွဲကိုတက်ရောက်ဖြစ်ပါတယ်ဘသူပဲဖြစ်ဖြစ်ရရအကုန်လုံးနဲ့ကျွန်တော်ကဟိုခင်မင်းရင်းဆွဲရှိပြီးသားပါပဲခင်ဗျာဘသူဘသူတော့ပို့ပြီးတော့ရပါရစေခြင်းနဲ့ဘသူတော့မရစေခြင်းဘူးလို့ကျွန်တော်မှလုံးဝမရှိပါဘူးခင်ဗျာ အခုထိတော့မစဉ်းစားသေးဘူးခင်ဗျာဟိုတေချာတာတော့ကျွန်တော်ဒီဟိုတိုက်ပုံနဲ့ပစိုးဟုတ်သွားမှာဟုတ်ဖြစ်မှာပါခင်ဗျာ